နေ့14ရက်12လ2016မြတ်စွာဘုရားရဲ့တရားတွေကသစ္စာ၄ပါးကိုထိုးထွင်းသိဖို့ပေါ့နော်ဟောကြားခဲ့တယ်။အဲ့တော့ဘာကြောင့်သစ္စာ၄ပါးကိုထိုးထွင်းသိဖို့ဟောကြားခဲ့တယ်လဲ။သစ္စာ၄ပါးကိုသိရင်စိဉ္ခတိန်ချုပ်ငိမ့်မှာမလို့ပဲ။အဲ့စိဉ္ခတိန်ချုပ်ငိမ့်တာကနိဗ္ဗာန်ပဲ။နိဗ္ဗာန်နိဗ္ဗာန်ဆိုပေမဲ့ဆင်းရဲခတ်သိမ်းချုပ်ငိမ့်တာနိဗ္ဗာန်အဲဆင်းရဲခတ်သိမ်းချုပ်ငိမ့်မှုစကားလုံးလေးတွေကပြောရင်နားလည်တယ်လို့လို့နဲ့ကျွန်တော်တို့သေချာမစဉ်းစားတတ်အဲဆင်းရဲဆိုတာပါလေဒီဆင်းရဲအမှန်ကိုကျွန်တော်သေချာမသိနောက်တစ်ခုကိုလုပ်ခြင်းနဲ့တစ်ခုကိုလုပ်ခြင်းနဲ့လို့ရရင်ကျင့်တယ်မလို့ရရင်မကျင့်ဘူးစဉ်းရတယ်တကူကိုစားကျင်တယ်စားရင်ကျင့်တယ်မစားရရင်မကျင့်ဘူးနော်အဲ့တော့တကူကိုတောက်ကျင်တယ်တောက်ရရင်ကျင့်တယ်မတောက်ရရင်မကျင့်ဘူးအဲ့တော့တကူကိုမြင်ကျင်တယ်မြင်ရရင်ကျင့်တယ်မမြင်ရရင်မကျင့်ဘူးအဲ့တော့ကျွန်တော်ကချမ်းသာတယ်ဆိုတာကိုလိုချင်တာကိုမရရင်ဆင်းရဲတယ်ကိုလိုချင်တာကိုရရင်ချမ်းသာတယ်ဒီလိုစဉ်းစားခဲ့တယ်။ဒါမှစဉ်းစားတဲ့အခါဒါကဘယ်ပုံမှန်မူတည်တာကိုလိုချင်တာဆိုဆွဲလန်းမှုပုံမှန်မူတည်ပြီးတော့အဲ့ကိုဆွဲလန်းတာကိုရရင်ဂျင်းတတ်တယ်မရရင်မဂျင်းတတ်ဘူးချမ်းသာတယ်ရရင်ချမ်းသာတယ်မရရင်မချမ်းသာဘူးဘယ်ပုံမှာမူတည်နေလဲဆိုကိုယ့်ရဲ့ဆွဲလန်းမှုအပေါ်မှာမူတည်နေကိုယ့်ရဲ့ချမ်းသာတာစဉ်းစားတာကဘယ်ပုံမှာမူတည်နေလဲဆွဲလန်းမှုအပေါ်မှာမူတည်နေတယ်အမိချမ်းသာပေါ့ဆွဲလန်းတယ်ဆွဲဟာလေးပုံမှာမူတည်ပြီးတော့ကိုယ်ဆွဲလန်းတာကိုရရင်ချမ်းသာတာကိုယ်ဆွဲလန်းတာကိုမရရင်စဉ်းရဲဘယ်ပုံမှာမူတည်နေလဲဆွဲလန်းတယ်အဲ့တော့ကျွန်တော်ချမ်းသာစဉ်းရဲအဘေပေါ်မှာသွားမူတည်နေလေဆွမ်းလန်းမှုပေါ်မှာမူတည်နေတယ်ဒီဆွမ်းလန်းတာလေးတွေကိုကျွန်တော်တို့သိချာဝေဖန်စစ်စစ်ရပြဿနာဆွမ်းလန်းမှုဒါမှကျွန်တော်နားလည်ခဲ့တာဒီလိုနားလည်ခဲ့ဒါမှဒီဆွမ်းလန်းမှုဟာအများကြီးမရှိဘူးလက်ဆက်ရဘေပေါ်မှာဆွမ်းလန်းတယ်မြင်တဲ့ပေါ်မှာဆွမ်းလန်းတယ်ကြားတဲ့ပေါ်မှာဆွဲလန်းမယ်။နည်းနည်းပုံမှာဆွဲလန်းမယ်။စားတဲ့ပုံမှာဆွဲလန်းမယ်။ထိတဲ့ပုံမှာဆွဲလန်းမယ်။ကျန်တဲ့ပုံမှာဆွဲလန်းမယ်။ဆွဲလန်းမှု6မျိုးပဲရှိတယ်။အဲ့မြင်ချမ်းနည်းစားထိတွေးပုံမှာဆွဲလန်းပြီးတော့အဲ့ဆွဲလန်းတာကိုရရင်ချမ်းသာတယ်။အဲ့ဆွဲလန်းတာကိုမရရင်ဆင်းရဲတယ်။ပြီးတော့ကျွန်တော်တို့ရဲ့ချမ်းသာဆင်းရဲဆွမ်းလန်းမှုအပေါ်မှာမူတည်ခဲ့ကျွန်တော်ဒီလိုဝဲနားလည်ခဲ့ဟောကျွန်တော်တို့နားလည်တာကဒါကိုယ်ကိုပြန်သုံးသက်လက်တွေ့ဘဝတွေနဲ့ပြန်သုံးသက်ဘာလို့ကျင်လာလဲတော့ဘဝတည်းကိုလို့ကျင်လာကျွန်တော်တို့ဘဝတွေကဘယ်လိုဖြစ်နေလဲကျွန်တော်တို့ဘာလို့လုံးချန်လိုက်နေရလဲဘဝချမ်းသာမဲ့တည်းလှုပ်လိုက်ပင်လည်းစင်ရတာရှိတယ်ကျွန်တော်တို့မှာလုံးချလိုက်ချမ်းသာစဉ်းရနေစဉ်ဘဝထဲမှာနေတာထိုင်တာကချမ်းသာတာလည်းစိတ်လုံးစဉ်းရတာလည်းရှိရပဲကျွန်တော်ထင်တာကတတိဆိုအမြဲချမ်းသာတယ်စဉ်းစားဆိုအမြဲစဉ်းရတယ်ကျွန်တော်ဒီလိုစဉ်းစားခဲ့တကယ်တော့နေစဉ်ဘဝထဲကိုကြည့်တဲ့အခါမှာချမ်းသာတဲ့လူတွေလည်းခိုက်ခိုက်ပဲသူအလိုပြင်းချမ်းသာလိုက်လုံမပြင်းစဉ်းရလိုက်သူဆွမ်းလန်းတာလေးနဲ့ကိုင်ကျင်ချမ်းသာလိုက်သူဆွမ်းလန်းတာလေးနဲ့ကိုင်ကျင်စည်ရင်လိုက်သူမင်းစားတဲ့အခိုက်တောင်မှကိုကြိုက်တာလေးနဲ့တွင်သဘောကျလိုက်ကိုမကြိုက်လို့မြူသီးပါတော့လို့ဆိုင်နေစည်ရင်လိုက်ဟိုပြောချင်တာကသူမင်းစားတဲ့အခိုက်တောင်မှချမ်းသာစည်ရင်ဖြစ်ဒါပေမဲ့ကျွန်တော်တို့ကချမ်းသာစည်ရင်ဆိုတာဒါလောက်ပဲလို့သတိမပြုမိအလောက်ပဲဆိုဝေဒနာလောက်ဉာဏ်နဲ့မှမပေါ်လွင်ပြောတာချမ်းသာသူရဲ့ထွေးစားနေတယ်နေမကောင်းတဲ့လူတွေ
แค่ในเรื่องนี้มันก็ทำให้สายยาทำไม่ใช่เบาสิ่งนี้นะสารุปก็เมายาทำแล้วไม่ใช่ไอ้มาสิ่งนี้ตายยาไอ้มาสารุปก็ไม่งามเลยตัวมาเนาะปุ๊กคุยตัวอยู่แล้วไอ้ใครไม่คิดแต่แค่นั้นสิ่งนี้เนี่ยมามาปล่อยมือก่อนสิ่งนี้ขณะนั้นมายุ่งในบ้านสิ่งนี้มาอยู่บ้านมาเลยสิ่งนี้มากูเนี่ยมาปล่อยได้เลยเนี่ยเสียงมีอะไรแต่ในยีพี่เนี่ยตัวยีสุดแล้วเทียนจีเนี่ยยีน่ะยองไว้ตัวยิ่งตัวนะยีน่ะยองไว้ตัวยิ่งตัวมีอะไรแต่ปลายใหญ่พี่ตัวน้องสิกะปลายใหญ่สุดเลยเทียนจีปลายใหญ่สุดเลยเทียนตีบุยีน่ะเราด่าไม่ยีน่ะว่าไม่ยองไหมยองมีน้องเทียนจีแล้วมันจะตีแล้วมันจะยิ่งตัวเดียร์รวยซงไหมรวยซงจะชี้เส้นน้องสิกะตัวนั้นรวยตัวนั้นว่าที่รวยมีตัวนั้นยังไงถึงให้เชื่อเนี่ยมีน้ำมีแน่ทั้งทั้งไรไอ้ประมาณทิ้งจีได้แล้วอยู่ทิ้งตีได้แล้วเชื่อวะเนาะยิ่งเนี่ยตัวเอาไปลงยิ่งมันไม่ติดเชื่อเนี่ยถึงกระทั่งตีตอนเลยทีนี้อาชีพแล้วเรามีมีน้ำบ้างมาเจ้าไอ้อะโกงไงที่หาโกงไงปีนี้มีมีน้ำบ้างได้ไหมถ้าพี่แม่ไอ้เนี่ยยาวปุโรตีเดียร์ง่ายรู้ว่าเลยจะรู้ว่าตีเรียนง่ายดูเลยสนนเสียเราโยวิบุเสียเราตัวที่ที่ตรีปีบิดาเวปีบิดาเวสอไอ้ตีกันเราส่งตีเพี้ยนเนอะเราเราส่งตีเราทำเวตีพี่เพี้ยนไอ้พี่ที่จะมาทวนไหนมาทวนไหนมาเพี้ยนพี่สอบวิริตคู่ได้เลยพี่ทุกเดือนสอบกันคู่ได้ยังยิ่งยิ่งได้มากเลยพี่เพี้ยนที่ที่พี่เพี้ยนแล้วก็ที่ดีอภิโลมติมีมีนั้นมาตัวอภิโลมติแล้วบอกนะแกมีแน่พอมาส่วนแล้วว่าที่ส่วนแล้วเนี่ยพอมาจริงๆแล้วกูรู้แน่แกนี้ฉันอะไรกูเลยไม่แกนี้เส้นรู้ผิดแล้วพิจารณาที่ส่วนแล้วเนาะพิจารณาส่วนแล้วแล้วมีแน่ส่วนแล้วเนี่ยอัดทุกมันเราได้เลยว่าที่นั่งกูเนี่ยง่ายเลยลูกไอ้เราทราบพิจารณาเนี่ยสาเปรียนั่นแหละแค่ที่น้องมาไล่ไหนปัญญาชีพย่อไอ้เราวิดาขันในธรรมะเด่นงานสุดแรกต้นแต่ชีพวิดาขันก็นาการปกุธรรมะเด่นเดี๋ยวทุกชนะสุดแรกที่เป็นคุณจังปุ๊บปุ๊บเรายึดติดใจว่าอ๋อตุเปียวมาเปียวใหญ่ลาบเนาะตัวเปียวเดี๋ยวไม่ได้มันต้องว่าอย่างนั้นมาอีกเช่นเดี๋ยวไม่ได้คำว่าวินาเนี่ยเป็นแต่บีบามีเลยทุกข้าวินาพอมาปนเนาะจูบเพียรมีแล้วธรรมะดีนะเพียรเพียรทุกข้าวินาชีฉันน่ะเอ๊ะไม่ใช่เอ๊ะเสียเลยแล้วทุกข้าวินาชีเอ๊ะเสียเลยไม่ใช่เอ๊ะฉันน่ะอุปาทานวินาก็ตีเอ๊ะไม่ตีเอ๊ะเสียเลยตีฉันน่ะสาเปียจีรุเวตัวอะไรไอ้สาเปียรีไฟมาไอ้เล่นตัวมันเป่าๆแล้วทุกข้าวในลิชินฉันน่ะเนี่ยบ่ต้องมีเชี่ยนเซียนเลยฉันน่ะเซียนจีรุตัวนี้ทุกข้าวในใจทุกข้าวในเป่าเนี่ยเซียนแล้วทุกข้าวในมีเชี่ยนฉันน่ะตัวละอุปขาจาอุปขาเลยมันตีเนี่ยเซียนเลยอุปขาเลยตีเนี่ยฉันน่ะเลยปัญญาชื่อสการ์นี่ผิดแต่ตามมาลุน้ำมาเลยเราไม่เห็นมาแต่ไอ้อะไรกูด้วยเนี่ยทุกคนมาผิดแค่แต่ยังที่เราตีมาหมดไอ้ตัวแทนที่เตรียมเยอะมากเลยที่รู้ว่ากูพัฒนาแต่เตรียมย้อนไล่ด่ากูแท้พายาเนี่ยบ้ามันอะไรไม่ยากกูพาเพี้ยนบ้ามันอะไรบ้ามันอะไรเบี้ยวแต่ยังเนี่ยมาไปรู้ว่าเตรียมย้อนยังไล่ด่าไอ้นั่งกูเขากำมาตีเอลือตีเอลือย้อนเจอเสียอีกเออเสียพิจารณาเสียพิจารณาได้จังสาเตียนะหรือเปล่าเตียนะกูมาตีเราเตียนะมาตากูมาตีเดียร์หรือไอ้เตียนะเป็นยอดยาอะไรกันมาถึงในตัวบ้ามันถูกบ่ตีอะไรตีอะพัดเด็ดตีอะไรสิเตียนะดีไอ้เราจะนอนทุกข้าวินาชีฉันได้ทุกข้าวินาชีเนี่ยเสียเลยมันเนาะ
ဒီစัญญမတရားတွေရှိတယ်။ဒီစัญญမတရားတွေကဒုက္ခနဲ့ဒုက္ခသာထိုးနဲ့ဒုက္ခမရှိရနဲ့ဆင်းရဲဝင်ပြီးသားပဲ။ဒါပေမဲ့ကျွန်တော်တို့ရဲ့ပြဿနာကဝေဒနာဒုက္ခဝေဒနာနဲ့ချမ်းသာတယ်တခုတည်းသွားရည်။ချမ်းသာတယ်ဆိုတာကလောကကနေလူကောင်းတာ။ဒီကောင်း။အလိုနေလူကောင်းတာလေ။နေလူကောင်းတာလက္ခဏာ ဒုက္ခဝေဒနာကတပ်ပြတ်လွယ်လွယ်လက္ခဏာနဲ့တက်တယ်ပရမတ်လက္ခဏာနဲ့ပရမတ်တွေကိုကျွန်တော်ဉာဏ်နဲ့မပေါ်လွယ်ဝေဒနာဆိုတာပရမတ်တရားဤဒုက္ခဝေဒနာလက္ခဏာနဲ့တက်တယ်ဉာဏ်နဲ့မှလည်းမပေါ်ခဲ့ဘူးပေါ့နော်ကျွန်တော်အခြေခံနေအားနဲ့တော့စဉ်းစားရင်အဲ့လိုစဉ်းစားတဲ့အကျူတောင်ကြီးတွေကစဉ်းစားတာဒါထားတော့ကျွန်တော်ကချမ်းသာတဲ့ဒုက္ခဝေဒနာတကယ်ရဲ့ရည် เสียน่ะเนี่ยทุกข์เวทนาแล้วแต่กูก็ป้องอยู่ลักษณะเนี่ยตัดติดกวยเสียน่ะนี่โลไม่ก้าวอารมณ์นี่โลไม่ก้าวอ๋อทุกข์เวทนาป้องนี่โลป่ะแต่แม้นี้โลไม่ก้าวเนี่ยทุกข์เวทนาเนี่ยตวยเว้ยเจริญว่าเออนี้โลไม่ก้าวกูรู้นี่โลว่างานี่โลไม่ก้าวน่ะว่างาผิดๆเวทนางาอยู่อ่ะอะมางาเวทนาเนี่ยงาเวทนาปรมัตถ์ปรมัตถ์กูไม่ติดหรอกที่ยุคนั้นนี่โหเว้ยงาลึกตัวอยู่ลักษณะเนี่ย တတ်တယ်နဲ့ဘာလို့ဉာဏ်နဲ့မှမပေါ်လွင်တာအဲ့တော့ကိုယ်မှဒုက္ခသုခပဲရှိတယ်ဝေဒနာဆိုတာဟာလားတစ်ခုမဟုတ်တစ်ခုအသာထိုးတယ်ပရမတ်တည်းကတည်းစရံဒီခိုင်နေမြဲတယ်ရှိတယ်ဒါပေမဲ့ကျွန်တော်တို့ဉာဏ်နဲ့မှကဒုက္ခဝေဒနာရှိရင်ချမ်းသာတယ်ဒုက္ခဝေဒနာရှိရင်ဒုက္ခဝေဒနာရဲ့အကျိုးအဖြစ်ပေါ့ကျွန်တော်အဲ့လိုကြီးဖြစ်တော့အဲ့ညာ ကဲမဖြစ်သူစာပေရဘုရားစာပေရတကယ်မြင့်ကိုမသိတော့ရင်းတော့ဖတ်တော့မြင်မှလည်းမသိအောင်နိုင်မှလည်းမသိပါဘူးအဲ့ဒီတိုင်းပဲဖတ်လိုက်တာကိုကမောဟရှိတာဟုတ်မောဟရှိတော့မြင်မှလည်းမသိနိုင်မှလည်းမသိလူတွေအခုကိုကိုဘယ်လောက်သိလို့သိမှလည်းမသိကိုသိနေတဲ့အရာတွေတန်ဖို့ဘယ်လောက်ရှိလို့ရှိမှလည်းမသိဆိုတာကဘာဖြစ်နေတော့မောဟဖြစ်ကိုကကိုလည်းဘယ်လိုနေရမှလည်းမသိ ဘာဖြစ်လို့လဲမောဟရှိတာကိုယ်တံကိုယ်ဘယ်လောက်ရှိမှလည်းမသိကိုယ်တံကိုယ်ဘယ်လောက်တံမှလည်းမသိကိုယ်တံကိုယ်ဘယ်လောက်ကြံမှလည်းမသိဘယ်သိမှာတော့ကိုယ်ကမောဟရှိတယ်ကျွန်တော်ဖြစ်နေရပြဿနာတွေအားလုံးကဒီမောဟနော်ဒုက္ခဝေဒနာမှာလဲဒုက္ခဝေဒနာရှိရင်ဆင်းရဲတယ်ဒုက္ခဝေဒနာမရှိရင်ချမ်းသာတယ်ဆိုဒုက္ခဝေဒနာမှာလဲ ကောင်းဆိုးဆိုတွဲနေကျွန်တော်ဒုက္ခဝေဒနာတော့မကောင်းဘူးအဲ့လိုထင်တာလေအဲကျွန်တော်တို့စဉ်းစားပါဒုက္ခဝေဒနာတော့ကောင်းတယ်အဲ့ဒါပါဆုံးကျွန်တော်စဉ်းစားဒုက္ခဝေဒနာတော့ကောင်းတယ်ဒုက္ခဝေဒနာတော့မကောင်းဘူးဘယ်ရန်အကောင်းတဲ့အစိုးရတော့တွဲနေတယ်သဘာဝတစ်ခုပါကျွန်တော်ဉာဏ်တွေကကဲတမသိဖြစ်ပါဒီစာပေတွေကကျွန်တော်အစွန်တစ်ဖက်ကိုလွတ်ဖို့ဆိုတာက ပြောသလောက်တော့မလွယ်ဘူးပေါ့နော်ကိုယ်ကဉာဏ်တစ်ခုဖြစ်မှာစံပေတွေကလည်းပညာရှိရေးရေးတယ်လို့ကျွန်တော်နားမလဲကိုယ်ဉာဏ်မပေါက်ဘူးကိုယ်ကလောတော့နေချာပေါ့နော်သဘာဝတစ်ခုရဲ့နေရမှာလဲကိုယ်ကမရောက်သေးဘူးတရားသိတယ်ဆိုတာသဘာဝတစ်ခုရဲ့နေရမှာလဲကိုယ်ကိုယ်တိုင်နေရမှာဖြစ်တယ်ကွန်ပက်တေဘယ်ဖြစ်တယ်တွေးဆိုတာတူမှတွင်းလို့ရတယ်သဘာဝတစ်ခုကကိုယ်ကိုယ်တိုင်ကိုယ်ကိုယ်
တဘာဝရဲ့ကိုနှလုံးသွင်းလို့ရကိုလည်းတဘာဝဖြစ်သွားမိတ်ဆက်လို့ရတယ်ခင်လို့ language တူသွားပြီတောင်းနေတယောက်ဘာသာစကားမတွင်တယောက်ပြောတာတယောက်နားမလည်နေရာလုံးနဲ့တူတဲ့ဘာသာစကားတစ်ခုကိုပြောရင် communicate လုပ်လို့ရနားလည်သွားအဲ့တော့ကျွန်တော်ကတဘာဝနဲ့ language မတူဘာသာမတူတောင်းနေတယောက်နားမလည်နော်ကိုလည်းရုပ်သူလည်းရုပ်အဲ့ဒါ language တူသွားပြီနားလဲသူ့ကိုတဘာဝဟုတ်နားလဲသွားပြီတဘာဝတူရတဲ့အနေရမှာတော့ကိုရောက်သွားတယ်ဟဲ့တရားဆိုအဲ့လိုကြီးလို့မထင်ကြဘူးနော်ကိုကိုရာကြီးလို့ထင်နေတယ်ကိုကိုရာကတော့ဒါပဲရှိလေဆိုမြတ်စွာဘုရားညွှန်ကြားပြခဲ့တဲ့ဘုရားတရားတန်တာပေါ့နော်လူတွေသိအောင်ညွှန်ကြားပြလို့ကိုကိုရာဘုရား
မိမိကိုယ်တိုင်ကတရားဖြစ်သွားတာပါပဲ။တရားဆိုတာတပည့်မှာမဟုတ်နဲ့မိမိကိုယ်တိုင်ပဲတရားပဲဖြစ်တယ်။အဲ့တော့ကျွန်တော်တို့ကဒုက္ခဝိညာဉ်ဆိုကောင်းတယ်ဒုက္ခဝိညာဉ်ဆိုမကောင်းဘူးဆိုတာ။အဲ့လိုမဟုတ်ပါဘူး။ဒုက္ခဝိညာဉ်မှလည်းအကောင်းရှိသလိုဆိုရှိတယ်။ဒုက္ခဝိညာဉ်မှလည်းအကောင်းရှိသလိုဆိုရှိတယ်။ရူပခဝိညာဉ်မှလည်းအကောင်းရှိသလိုဆိုရှိတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်တို့အဲ့လိုမစဉ်းစားမိဘူး။ဒုက္ခဝိညာဉ်ဆိုမကောင်းဘူး။ဒုက္ခဝိညာဉ်ဆိုကောင်းတယ်ပေါ့နော်အဲ့တော့ဒုက္ခဝိညာဉ်မှာလည်းကောင်းလည်းရှိတယ်ဆိုလည်းရှိတယ်ဒုက္ခဝိညာဉ်ရှိနေကောင်းတယ်ဒုက္ခဝိညာဉ်မရှိရင်မကောင်းဘူးပေါ့နော်ဒုက္ခဝိညာဉ်မှာလည်းဒုက္ခဝိညာဉ်ရှိနေမကောင်းဘူးဒုက္ခဝိညာဉ်မရှိရင်ကောင်းတယ်ဥပ္ပခဝိညာဉ်မှာလည်းဥပ္ပခဝေညာလို့မသိရင်မကောင်းဘူးဥပ္ပခဝေညာလို့သိရင်ကောင်းတယ်အဲ့ဒါလေးကဓမ္မဒိဋ္ဌာဝိတ္တကံနဲ့ဓမ္မဒိဋ္ဌာအဲ့ဒါလေးပါအဲ့ဒီဘက်ကခုအဲ့ရနေတွေ့တယ်ဖက်ကြည့်လိုက်တဲ့ခါကျစိတ်ထဲမှာဟောတို့ကဒီလိုမှမစဉ်းစားတာဘယ်အောင်သူကောင်းနေဆိုတော့တွန်တွဲနေရလဲပြောနေတာပဲအဲ့ဒီမှာကျွန်တော်တို့ကအဲ့နေရာကျတော့အဲ့လိုတွန်တွဲတယ်လို့မယူတော့ဘူးဒုက္ခဝိနေဆိုကောင်းတယ်ဒုက္ခဝိနေဆိုမကောင်းဘူးဆိုတော့ခုအလိုတိုင်းပါပါသွားတာဘာဝမဟုတ်ခုအလိုတိုင်းခုအလိုတွေပန်းဆုံးတာအမှန်ကတဘာဝကိုတဘာဝလို့ကျွန်တော်တို့မကြည့်နိုင်တော့ပဲနဲ့ကိုယ့်လူကဒုက္ခဝင်နေတော့မကောင်းဘူးဒုက္ခဝင်နေတော့ကောင်းတယ်အဲဒီလိုတွေဖြစ်ကုန်တာပေါ့နော်ကျွန်တော်ရဲ့စဉ်းစားပုံကတဘာဝကြာကြာမစဉ်းစားနိုင်တော့အကောင်းဆုံးတွေတွန်တွဲနေပြီးရှိတော့နေတခုတခုကိုသိချင်ကိုယ့်ဉာဏ်ထဲမှာတဘာဝကြာကြာတဘာဝဆိုတော့ law of nature အဲ့ဒါ nature ဆိုတာအကောင်းဆုံးတွေအားလုံးတွန်တွဲနေတာပဲကျွန်တော်တို့နော်ဒီလိုစိတ်ထဲမှာမပေါ်မျိုးပေါ့အဲ့တော့ဟုတ်ပြီဒီဒုက္ခဝိညာဉ်လေးပေါ်မှာကျွန်တော်တို့မူတည်ပြီးတော့ဒုက္ခဝိညာဉ်လေးရှိရင်ကြိုက်တယ်ဒုက္ခဝိညာဉ်မရှိရင်မကြိုက်ဘူးဆိုတာဒုက္ခဝိညာဉ်ပေါ်မှာဆွဲလန်းပြီးတော့ဒုက္ခဝိညာဉ်လေးကိုရရင်ကြိုက်တယ်ဒုက္ခဝိညာဉ်ရမရရင်မကြိုက်ဘူးဒါပေမဲ့ဒုက္ခဝိညာဉ်ကိုရရင်မကြိုက်ဘူးဒုက္ခဝိညာဉ်မရှိရင်ကြိုက်ပြန်ရသူကနော်ဒီလိုတွေကျွန်တော်တို့ဖြစ်နေကြပါလားအဲ့တော့မြတ်စွာဘုရားကနောက်ဆုံးတော့ဘယ်ရောက်သွားလဲဆိုတော့ဝေဒနာဆိုတော့ပရမတ်ရောက်သွားမြင်တဲ့ခန္ဓာ၅ပါးကြားလက်ခန္ဓာ၅ပါးနင်လက်ဆန္ဒခန္ဓာ၅ပါးစားလက်ခန္ဓာ၅ပါးထိလက်ခန္ဓာ၅ပါးကြံလက်ခန္ဓာ၅ပါးပေါ့မှတော့ခန္ဓာ၅ပါးဒီကျွန်တော်ဉာဏ်မရောက်ခဲ့တာကျွန်တော်ဆွဲလန်းမှုလေးပေါ့မူတည်ပြီးတော့ပဲစဉ်းစားခဲ့တကွက်ကြံနေတယ်ပေါ့မြင်တာဟိုကျွန်တော်တို့ကသိချာမသိပဲနဲ့အဲ့ပေါ်မှာကိုဆွဲလန်းနေတဲ့အပေါ်လေးတွေမှာမူတည်ပြီးတော့ကိုဆွဲလန်းနေရရင်ကြိုက်တယ်ကိုဆွဲလန်းနေမြန်ရင်မကြိုက်ဘူးပေါ့ဒီမှာပဲသွားခဲ့တာဒါမှမဟုတ်ကျွန်တော်စတဲ့ဥပဒေကို3 view ဆိုပြောတာစတင်ရတာဒီကောင်လေးကကျွန်တော်ကဒီပေါ်မှာပဲစဉ်းစားခဲ့တယ်ဆွဲလန်းမှုပေါ်မှာပဲအဲ့တော့ကျွန်တော်ကဥပဒေကို3 view ခိုင်းတာဒီဥပဒေကနေပြီးတော့ရှေ့ကိုခန္ဓာကိုကျွန်တော်ကဆက်ပြီးနှလုံးသွင်းသွားတာမြန်ရင်တော့ခန္ဓာရောက်သွားတယ်ခန္ဓာရောက်တော့ဉာဏ်ဉာဏ်စာတိတွေဒီအပေါ်မှာပဲကျွန်တော်တို့ကအမှန်မြင်ဒီဆွဲလန်းမှုပြုတ်တယ်ဆွဲလန်းမှုပြုတ်လိုက်တယ်ဆွဲလန်းမှုပုံမှာအမှီပြုတ်တယ်ကြိုက်တယ်မကြိုက်ဘူးလေကျွန်တော်တို့ကြော်သွားနိုင်တာပဲကျွန်တော်စဉ်းစားတဲ့အခါလက်တွေ့ဘဝအဲ့တော့အရေးကြီးဆွဲလန်းမှုပြုတ်ဘူးကျွန်တော်တို့ကဒီဆွဲလန်းမှုကြောင့်ကိုဘာရဒုက္ခတွေရကိုကြိုက်တယ်လေရတဲ့သဘောကြကိုမကြိုက်တယ်ရတော့စဉ်းရင်အဲ့ထမှာလုံးချလိုက်တော့ကိုမကြိုက်တယ်ရကောင်းတာမကောင်းတာကြီးကြိုက်မနေဒုက္ခရောက်အဲ့တော့မကောင်းတာကြီးလည်းကြိုက်ပြီးတော့မကောင်းတာကြီးကိုဆွဲလိုက်တော့ရတဲ့သဘောကြမကောင်းတာကြီးကိုဆွဲလိုက်ပြီးတော့မရတော့မကောင်းတာကိုဆွဲလိုက်နေတော့မရရင်ဘောမကြပြတ်တယ်မကောင်းတာလည်းသိဆွဲလိုက်မှရှိနေတော့မရရင်မကြိုက်ဘူးမကောင်းတာကိုမရရင်ကြိုက်ရမှာပေါ့အဲ့ဒါသဘောကြကျွန်တော်ကမကောင်းတာလည်းသိတယ်မစွမ်းလည်းမရှိတော့ဒီမကောင်းတာကြီးကိုလှုပ်ချင်လှုပ်ရရင်တော့သဘောကျတယ်လို့လို့မလှုပ်ရမနေနိုင်တယ်လို့လို့ဘာပဲပြောပြောအသိဉာဏ်ကျွန်တော်တို့တခုရှိလာတယ်ကောင်းတာမကောင်းတာဆိုတာတမန်စဉ်းစားသိဉာဏ်ရုံနဲ့ကျွန်တော်သိနိုင်ပြီနဲ့လဲဒီမကောင်းတာတွေကိုစွမ်းလန်းနေတဲ့အတွက်လှုပ်ချင်နေတာမကောင်းအဓိကဒီစွမ်းလန်းအဲ့တော့စွမ်းလန်းမှုကိုဖြိုဖျက်ဖို့ကျွန်တော်တခုပဲရှိတယ်သမထနဲ့ဝိပဿနာသမารိတည်ထောင်ရမယ်သတိတန်ပြန်မြင်လောက်ရသမာဓိနဲ့ဆွဲလန်းမှုကိုအတိုင်းအတာတစ်ခုကျွန်တော်တားနိုင်တယ်
သမာဓိရှိလိုက်ဒီဆွဲလမ်းမှုကိုမကောင်းတာကိုဆွဲလမ်းမှုကျွန်တော်အခံနိုင်တယ်တွန်းလှန်နိုင်တယ်အဲ့တွန်းလှန်နိုင်မယ်ဆိုရင်အဲ့တွန်းလှန်နိုင်ရင်ကိုသူကအဲ့တွန်းလှန်နိုင်တာကိုတော့ကြောက်ပျော်စရာတခုဖြစ်တယ်ပီတိဖြစ်တယ်ငါတွန်းလှန်နိုင်တယ်ငါကြော်လွှမ်းနိုင်တယ်ဆိုတဲ့ဈေးနှံမှုနှစ်သိမ့်မှုဝမ်းမြောက်မှုကဘာနဲ့မှမတူပါဘူးကိုရင်တော့ကိုဆွဲလမ်းတာကိုမရမှနှစ်သက်နေတာလေးတရားပျော်ရွှင်မှုကဘာမှမဟုတ်ပါဘူးအဲ့မကောင်းတာတွေဆွန်းလန်းကိုတော်လန်းနိုင်တယ်ရုန်းကန်နိုင်တယ်ပီတိအားအားကောင်းတော့ကျွန်တော်ပြောစရာပါလောကမှာဘူးမစိတ်ချင်းမညစ်ချင်ပါဘူးဒါပေမဲ့တစ်ခုတစ်ခုကိုလောကမှာဒုက္ခနဲ့ဒုက္ခပေါ့နော် Lady Stand of Higher လို့ပြောပါစိတ်အလိုလိုက်နေလို့တော့သိရနေပါပဲဒီခန္ဓာကိုယ်အလိုလိုက်ဘာမှမလုပ်ဖက်တာမကောင်းတဲ့ပဲပြေးတာကောင်းတဲ့ပဲကိုပြောကျိုးစားရအထုတ်ရတယ်ကျွန်တော်တို့ကအဲ့တော့တရားအလုပ်ဆိုတာမတရားတာတွေပဲပို့ပေါ့တရားအလုပ်ရတယ်နှစ်ခုပဲရှိတယ်ပဲစဉ်းစားနေတယ်အဲ့တော့ကျွန်တော်ကကျိုးစားရမှာအထုတ်ရမှာဖြစ်ပါပြောချင်တာကကျွန်တော်မြင်ကြနန်းစားထိတွေ့မှလဲခန္ဓာငါးပါးယုတ်နေတဲ့ပါပဲဒါပေမဲ့အဲ့ဒီမှာကျွန်တော်ကဝေဒနာတွေပါမြင်တဲ့ဘုမဝေဒနာကြားတဲ့ဘုမဝေဒနာနန်းနဲ့စားတဲ့ထိတဲ့တွေ့တဲ့ပုံဝေဒနာတွေရှိအဲ့မဲ့ကျွန်တော်တို့ဒီဝေဒနာတွေကဉာဏ်ထဲမှာမပေါ်လို့ဘယ်လိုသကောဝေဒနာကိုဖန်နိုင်တဲ့ဉာဏ်မဖြစ်သေးလို့အဲ့တော့ဝေဒနာတွေကိုပေါ်လွင်လာရင်ဝေဒနာဘယ်ဝေဒနာရောဒုက္ခဝေဒနာမလဲအကောင်းဆုံးရှိတယ်ဒုက္ခဝေဒနာမလဲအကောင်းဆုံးရှိတယ်အဲ့တော့ကျွန်တော်ရင်တော့နေစပြီးတော့ရေးခဲ့သလိုပဲလူတွေကအကောင်းကိုလိုချင်တယ်ဆိုးကိုမလိုချင်ဘူးနော်ဆိုးကိုမလိုချင်ဘူးကျွန်တော်တို့ကအဲ့တော့အကောင်းကိုလိုချင်တယ်ဆိုးကိုမလိုချင်ဘူးတော့အစိုးရပြစ်ပိုက်တယ်အကောင့်ကိုတိမ့်ပိုက်တယ်ဆိုတော့ဒီတိမ့်ပိုက်တဲ့သဘောကကျွန်တော်တို့အတက်ဆိုတိမ့်အကောင့်ကိုတိမ့်ပိုက်တယ်တိမ့်ပိုက်တော့ဒီအကောင့်ကလည်းမြဲတယ်လို့မမြဲဘူးအဲ့အကောင့်ကိုပျောက်ပြတ်သွားမှလည်းပြန်ဆိုးရိမ်နေရပြန်လို့ကျွန်တော်တို့ကနော်အကောင့်ကိုပျောက်ပြတ်ဖို့ဆိုးရိမ်နေရဒါကြောင့်အကောင့်ရောအစိုးရဆွန့်လိုက်တာချမ်းသာတော့မယ်ဆွန့်လိုက်တာဒါဆွဲလန်းဖို့ဆွန့်တာ attachment ဆွန့်တာအဲ့တော့ကျွန်တော်တို့မှာဒုက္ခဝိညာဉ်လည်းအကောင်းဆုံးရှိရဒုက္ခဝိညာဉ်လည်းအကောင်းဆုံးရှိအဲ့အကောင်းဆုံးခုမျိုးဆွန့်လိုက်တော့ပြောချင်တယ်ဝိညာဉ်ကိုဆွန့်လိုက်တာကျွန်တော်ကအခုကဒုက္ခဝိညာဉ်ကမဆွန့်ရင်ဒုက္ခဝိညာဉ်ကဆွန့်နေတယ်ကျွန်တော်တို့ဖြစ်နေတာဘာဖြစ်လို့လဲဒုက္ခဝိညာဉ်ကအကောင်းကိုပဲကျွန်တော်ကသိမ့်ပိုက်ချင်တယ်လေဒုက္ခဝိညာဉ်လည်းဆိုးရှိရတယ်သူပျောက်သွားရင်ဆိုးမယ်လေခုနကကောင်းတာလေးပြက်သွားတာကျွန်တော်ကဆိုးရည်အဲ့ဒါကျွန်တော်တို့ကအကောင်းကိုပြက်သွားမှဆိုးရည်နေရတာဟုတ်ပါမကောင်းတဲ့ပဲသူ့ရဲ့အပြစ်ပဲဒီအပြစ်ကိုကျွန်တော်မမြင်ဘူးအဲ့တော့ဘယ်အရာမှကျွန်တော်တို့ကအနတ္တကိုပြန်မြင်ရမှာဘယ်အရာမှကျွန်တော်တို့ကကိုယ့်လူတိုင်းမဖြစ်ဘူးကျွန်တော်တို့အာရုံကောင်းတဲ့တွေ့လို့ရှိရင်ဒီကျွန်တော်ပြောပြကျွန်တော်တို့ကနေဒီတဘာဝကိုကျွန်တော်မပြုတ်ပြင်နိုင်တဘာဝကပူရင်ပူမဲ့အေးရင်အေးမဲ့မုန်တိုင်းဖြစ်ရင်ဖြစ်မဲ့လေပြေလေချင်းတိုက်ရင်တိုက်မဲ့ဒါတွေကိုကျွန်တော်တို့ဘာမှပြောင်းလဲလို့မရနေပွေပူမယ်မိုးအောင်အောင်မယ်မောင်းရင်မောင်းမယ်လင်းရင်လင်းမယ်ဒါတွေကိုကျွန်တော်ဘာမှပြောင်းလဲလို့မရပါဘူးကျွန်တော်တို့ကဒီအာယုံပိုင်းတွေကိုကျွန်တော်ဘာမှပြောင်းလဲလို့မရအဲ့မှာအစဉ်ပြေတဲ့အာယုံနဲ့တွေ့ရင်ကျွန်တော်တို့ကမချမ်းသာခြင်းလို့လည်းမရဘူးအစဉ်မပြေတဲ့အာယုံနဲ့တွေ့ရင်မစင်ရဲခြင်းလို့လည်းမရဘူးအဲ့တော့ကအနတ္တကောင်းတဲ့အာယုံနဲ့တွေ့လဲကောင်းတဲ့အာယုံမှာအဆိုးပြစ်ရှိတာပဲဆိုးတဲ့အာယုံနဲ့တွေ့လဲဆိုးတဲ့အာယုံမှာအဆိုးပြစ်ရှိတာပဲတော့ကောင်းတဲ့အာယုံလည်းမဆွဲနိုင်တော့ဘူးဆိုးတဲ့အာယုံလည်းမဆွဲနိုင်တော့ဉာဏ်ထဲမှာဘာလို့လဲနှစ်ခုသလုံးကတိတ်ပထူးပဲလေအဆိုးအပြစ်ကရှိနေကြတာအဲ့ဒီအားလုံးကအဲ့ဒီအဆိုးအပြစ်နောက်တန်းလိုက်နေမယ်ဆိုတော့ကျွန်တော်ပြီးမှာမဟုတ်တော့ကိုပဲဆင်းရတော့မှာစံပြန်လေးရှိပါတယ်မြတ်စွာဘုရားအဆိုးအပြစ်ဆိုတာကကောင်းတဲ့ဒီအဆိုးတွေဆိုတာကောင်းတာကအတာရအပြစ်ကအတိနဝပေါ့နော်ဒီနှစ်ခုကထွန်းရောက်ရနေတဲ့တယ်ဒါမြတ်စွာဘုရားဟောကြားခဲ့တာအဲ့မဲ့ကျွန်တော်တို့ဉာဏ်ထဲမှာကဘုရားဟောလို့ယုံတာမဟုတ်ဘဲနဲ့ကိုယ်ဉာဏ်ထဲမှာကကိုယ်ပိုင်ပေါ်လွင်နေအောင်မြတ်စွာဘုရားကိုယ်ပိုင်သိစေချင်တာပါကိုယ်ပိုင်အယူဆနဲ့ကိုယ်ပိုင်ဉာဏ်ထဲကနေထွက်လာသိချင်တာသူပြောလို့အလွတ်ချက်ပြောပြန်ပြောနေတာမဟုတ်ပါဘူးကိုယ်စိတ်ထဲမှာကအဲ့လိုပေါ်လာမှာမြတ်စွာဘုရားရည်လမ်းပြောင်းပေးပါလမ်းညွှန်ပေးတာပါအဲ့တော့ကျွန်တော်တို့မှာဒုက္ခဝိညာဉ်မှလည်းအကောင်းဆုံးရှိဒုက္ခဝိညာဉ်မှလည်းအကောင်းဆုံးရှိတယ်အဲ့တော့အကောင်းကိုသိမ့်ပိုင်ရင်လည်းပြက်မှာသိုးနေရမြန်အစိုးမှလည်းဒီလိုပဲအစိုးအစ
ိုးဖြစ်လာလို့ရှိရင်လည်းအကောင်းပြန်မှလည်းဆိုးရင်ရတယ်အဆိုးကြံလည်းဘာလို့မြန်မြန်သွားစေချင်အဲကျွန်တော်တို့မှအဲ့တော့ဒီဟန်လေးတစ်ခုကပြတ်မှလည်းဆိုးတာတစ်ခုကျွန်တော်တို့မှတောင်းတနေရတယ်မပြတ်ပါနဲ့ဟောကြလဲအားဒီအကြီးမြန်မြန်သွားပါစေမြန်မြန်သွားပါစေဟုတ်လားကျွန်တော်တို့မှတောင်းတရတယ်ကြောင်းကြရတယ်ထားသွားတယ်အကောင်းကြပြတ်မှကြောင်းကြရတယ်ဆိုးတာကြမြန်မြန်သွားပါစေဆိုတောင်းတနေရတယ်အဲ့လိုဖြစ်နေတယ်ကျွန်တော်တို့မှသွားမှလည်းကြောင်းကြရရပါတော့အဲ့တော့စိတ်ထဲမှာဘာမှအဲ့ရတယ်မတောင်းတတော့မတွေ့တာတော့နော်ဒါတွေကတိုင်းတူဖြစ်နောက်ကြကျွန်တော်ရှေးစိတ်နောက်စိတ်တွေဒါတွေပဲသိနေရတကယ်တမ်းရှေးစိတ်နောက်စိတ်လည်းရောက်တော့အဲ့ဒါတွေကအများကြီးမဟုတ်တော့နော်ကျွန်တော်တို့ကဒါကြောင့်မလို့တရားအထုတ်တာကကျွန်တော်စာရီဖတ်ကြည့်ပါလေခုအဲ့ဒါတွေကလည်းဒါဝေဒနာအကြောင်းလေးတွေကိုသူစာပေမှာရေးထားတာပါဒါအတိဟွာရေးထားတယ်အဲ့ဒီကိုဖတ်ကြည့်လိုက်တော့စာရီကအများကြီးဖြစ်တယ်ဖတ်ကြည့်ဒါပေမဲ့ကျွန်တော်ရှေးစိတ်နောက်စိတ်တွေဒါတွေကကျွန်တော်ပြီးနေတာလုပ်ငန်းခွင်ဟိုဘလောက်ထိရောက်နေလို့ပြောတာကျွန်တော်တို့အလုံးသဘောနဲ့ဒီရှေးစိတ်နောက်စိတ်ကိုသိသွားတာဒီလုပ်ငန်းခွင်သဘောတွေကတကယ်လက်တွေ့လုပ်ငန်းခွင်သဘောတွေမှာရှေးစိတ်နောက်စိတ်ကအလွန်အခက်အခဲစာပေလူကြီးကလည်းရေးနေမှာပြီးတော့ဟိုလက်တွေ့ကျင့်ရမှာလည်းနားမလည်နော်တော့တိုင်းဝိုင်းဖွင့်တွေရေးနေအဲ့တော့အဲ့လိုတွေစိတ်ထဲမှာအဲ့လိုတွေပေါ်ဘူးကဘာလို့အမှန်လို့ဆိုအဲ့ဒါပါမလားကျင့်စင်ပါမလားအဲ့ဒီသွားတွေ့ရတယ်အဲ့တော့ကျွန်တော်တို့သိကွင်းရတဲ့ရှေးစိတ်နောက်စိတ်လေးကိုသိလိုက်မယ်ဒါကြီးအားလုံးကနားလည်ပြီးသားပဲကြည့်လိုက်တာဝိလဲနေတာပဲရှိရစာပေရအကယ်ဒမီဖြစ်ဒါကြောင့်မလို့ဒီကျွန်တော်တို့သိထားတဲ့ရှေးစိတ်နောက်စိတ်လက်တွေ့ကြမ်းကြနော်လက်တွေ့ကြကြတမန်လူတွေသိနိုင်တဲ့အနေအထားလေးတခုလားနောက်ပိုင်းတဲ့ကိုဉဏ်ထဲမှာဝေဒနာတွေထင်ရှားလာတော့လေဉာဏ်ကသိစရာလွယ်လွယ်လေးပဲမခက်တော့မပင်မပန်းနဲ့သိစီနိုင်တာပေါ့ကိုကိုရဲ့ဉာဏ်ထဲမှာပေါ်လွှဲနေတာပဲနော်ဒါကြောင့်မလို့ဥပဒေနဲ့သတိရေစိတ်နောက်စိတ်ဝတ်သုံးပါးလေးတွေအတ္တအနတ္တဒါလေးတွေကိုကျွန်တော်တို့ကျွမ်းကျင်လာလို့ရှိရင်ဩဘာကြည့်ကြည့်သစ္စာပြောက်ကျေးဇူးကဆက်လို့တော့ကုန်မှာမဟုတ်။နောက်ဓာတိတွေလည်းသိခွင့်ရအောင်ပေါ့နော်။နောင်လာနောက်သားတွေလည်းဒီလိုလွယ်လွယ်လေးသိခွင့်ရအောင်။ဩဘလိုလေးတွေတို့ကြိုးစားထားခဲ့တယ်ပေါ့။ဒီစေနာတွေကပေါ်လာမှာဖြစ်ပါတယ်။တတ္တဝါတွေအားလုံးလည်းဓာတိတွေကိုသိစေခြင်းနဲ့စေနာတွေပေါ်လာမှာ။ဒါဘုရားကျေးဇူးဆက်တယ်။အဲ့တော့ကျွန်တော်တို့စာရီမြတ်မြတ်ဖတ်ကြည့်လေ။ဩတို့သိခွင့်ရတာလေးတွေကတော်တော်လေးဟိုတသက်တာတာနဲ့လွယ်လွယ်ကူကူနဲ့မြတ်စွာဘုရားရဲ့ဖြစ်စေခြင်းနဲ့ဒုက္ခခတ်တဲ့လွတ်မြောက်စေခြင်းနဲ့တတ္တဝါတွေအလုံးစင်းရဲနေရဲ့ဖြစ်တယ်နေပြီးတော့မြတ်စွာဘုရားကဒီစင်းရဲခတ်တဲ့ခြုံငင်းပြီးတော့ချမ်းသာစေချမ်းသာမှရောက်စေခြင်းနဲ့ပေါ့နော်မြတ်စွာဘုရားရဲ့စေနာတွေမှာဂိယုဏ်တာမြတ်စွာဘုရားတော့မှာဂိယုဏ်တာနော်ဒါကြီးကိုကျွန်တော်လက်သိမြင်ခွင့်ရပြီးတော့ဘုရားကိုတတ်နိုင်တဲ့ဘက်ကနေပြီးတော့ကျေးဇူးဆက်ခွင့်လေးတွေရတဲ့အတွက်ဝမ်းသာပိတိရတယ်ဆိုဘွားတစ်ခုရတန်ဖိုးရှိတော့ပေါ့နော်ဘုရားရှင်ဘွားတစ်ခုရတာလဲသိချပြန်စဉ်းစားရင်ဘာမှအနှစ်သာရလက်သိမ့်မရှိပါဘူးဒီလိုနဲ့ပဲသိသွားကြတာပဲသကလုံးနေပဲအကြီးကျယ်တွေပြောပြီးတော့ဟိုပြောတယ်ပြောတယ်ပြီးတော့လည်းပြီးသွားတာပါပဲနော်အကုသိုလ်တွေလည်းရောပြီးတော့လွတ်မြောက်ရလည်းမတွေ့ပါဘူးလွတ်မြောက်ရကဉာဏ်နဲ့မှမပေါ်ဘောက်ကမှတန်ဖိုးရှိပါတယ်ကျန်တာကြီးလဲအဲ့မဲ့ဒီမြတ်စွာဘုရားလေးသိခြင်းနဲ့ကမ္ဘာတိုင်းပေါ့နော်ကျွန်တော်ဗုဒ္ဓဘာသာလေးဖြစ်တယ်ထိုင်ခဲ့ကြတော့နေတာဒါပေမဲ့ဘာလို့သိအဓိပတိမထားကြသိတန်ဖိုးထားတယ်လို့တိုင်းမစင်သာဘာလို့ဉာဏ်မြင်နိုင်ရဲ့ဉာဏ်ကိုပြောပြမလဲမလို့အဲ့တော့ဒီဉာဏ်เนี่ยတကယ်တော့ကျွန်တော်တို့တရားကိုတရားလက်ဆင့်ကမ်းပေးနိုင်မယ်အသိလေးတွေကိုပေါ့နော်ရသာသနာနဲ့တွေ့အောင်ဘယ်လောက်နဲ့တည်းဆိုတာကိုကျွန်တော်မသိဘူး။ဘာလို့လဲ။ကျွန်တော်တို့သိနိုင်တဲ့အသင်ကိုစာဖတ်လဲကျွန်တော်နားမလဲ။အဲ့တော့တဖြည်းဖြည်းရှင်းစေပြီးနောက်ဆုံးမှာသတိလေးလိုက်လာလို့ရှိရင်ဒီဟာလေးတွေမြင်လာမှာဖြစ်ပါတယ်နော်။ဒါကြောင့်မလို့ရှင်းစေပြီးနောက်ဆုံးမှာသတိရှိဖို့သာလုံရင်းဆိုဒီဆောင်ပုံလေးကလည်းတဖြည်းဖြည်းပို့ပြီးအနေတိတ်ပဲပြည့်စုံမှာဖြစ်ပါတယ်နော်။ဒါကြောင့်မလို့အခုကျန်တဲ့အချိန်မှဝင်နေထွက်လို့သတိဝရီဟာမမာရီတည်ထောင်ရမယ်။